မင်းကတင်မောတက်ရတော့မယ်ဆိုရင်တင်မောပေါ်ရောက်တာနဲ့လောက်ရမယ်အချက်၄ချက်ဒီနေ့မှာတော့လူသစ်တင်မောသားတွေတင်မောတက်ပြီဆိုလို့ရှိရင်တင်မောပေါ်ရောက်တာနဲ့လောက်ရမယ်အချက်၄ချက်ကိုပြောပြပေးပါမယ်နံပါတ်1ကိုခန်းထဲမှာရှိတဲ့ handover စာရွက်ကိုအရင်စစ်ပါဒီထဲမှာမင်းရဲ့ရတဲ့ရသားတွေအသက်ကယ်တဲ့ပစ္စည်းတွေတင်မောသားအသုံးဆောင်ပစ္စည်းတွေအကုန်ပါပါတယ်မင်းရဲ့ light jacket တွေကောင်းရလား immersion စုတွေပေါက်ပြဲနေလားဒါတွေကိုမင်းကိုယ်တိုင်စစ်ဖို့လိုပါတယ်တကယ်လို့ပေါက်ပြဲနေရဆိုလို့ရှိရင်ကုန်းသုံးကိုချက်ချင်းလဲခိုင်းလို့ရပါတယ်စောင်းတွေရှိလားခေါင်းတွေရှိလားအိယာကင်းတွေရှိလားအရင်အေးတဲ့နေရာသွားလို့ရှိရင်ထုတ်ပေးထားတဲ့အရင်လူကဝင်းနာကုတ်တွေပါထားခဲ့လားဒါတွေကိုကျွန်တော်တို့ကစစ်ရပါတယ်handover paper မှာအမှန်ချစ်ထားတိုင်းတချို့ပစ္စည်းတွေအပြင်မှာမရှိပါဘူးအဲ့ဒီခါကျရင်ကိုက chief officer ကိုပြောပြီးတော့တခါတည်းတောင်းလို့ရပါတယ်နံပါတ်2ကိုယ့်စာရွက်စာတမ်းတွေကိုတင်မောကပရင်ကြီးကိုသွားပြီးတော့ပေးပါမင်းရဲ့ passport တွေ CDC တွေတင်မောသားစာအုပ်တွေ all-in-one တွေ yellow book တွေဒါတွေအားလုံးကိုမင်းကိုယ်တိုင်တင်ထားခွင့်မရှိပါဘူးအားလုံးကို file တစ်ခုနဲ့တွဲပြီးတော့ကပရင်ကိုသွားပြီးတော့ပေးရပါတယ်ညာတော့အပြင်တင်မောတွေမှာ junior officer တွေကလိုက်ပြီးစုကြပြီးမဲ့ပုံမှန်အပြင်အလုပ်ရှုပ်နေလို့မစုမိရင်တော့ကိုကကပရင်ရဲ့အခန်းကိုသွားပြီးတော့ပေးရပါတယ် file လိုက်တို့ကတင်ထားတာပါမင်းတင်မောပြန်ဆင်းတဲ့အချိန်နားနီးမှာတို့ကပြန်ထုတ်ပေးရပါနံပါတ်3တင်မောပေါ် public area တွေကိုမင်းကိုယ်တိုင် family ရဖြစ်အောင်ချက်ချင်းလိုက်စစ်ပါမင်းကမနေ့ကမှတင်မောတက်ရလို့ဒီနေ့မှတင်မောပေါ်ရောက်လို့ဆိုပြီးတော့တင်မောပေါ်မှာ emergency အခြေအနေတွေဖြစ်လို့ရှိရင်မင်းကိုဘယ်သူမှလိုက်ကူပေးမှာမဟုတ်ပါဘူးကိုယ်တိုင်ဖြေရှင်းရမှာပါတင်မောပေါ်ကိုတန်များစာနေလိုက်ပြီဆိုတာနဲ့ emergency station တွေ master station တွေကိုလုံးအောင် master list တွေဒါတွေအားလုံးကိုတင်မောပေါ်မှာစာရွက်တွေနဲ့ကပ်ပြီးဖော်ပြထားသလိုနေရာတွေလည်းအတိအကျသတ်မှတ်ထားပြီးသားဖြစ်ပါတယ်တင်မောမှာတခုဖြစ်လို့ရှိရင်ကိုယ့်အသက်ကိုကယ်ပြီးပြေးရတဲ့အတွက်မင်းကိုဘယ်သူမှကူညီအားမှာမဟုတ်ပါဘူးကိုယ့်အကိုကိုယ့်ရက်ဖို့အတွက် public area တွေကိုအကုန်လုံးပြအောင်လေ့လာထားပါကွန်ထရိုတစ်ခုဖြစ်လို့အိမ်ပြန်သွားတယ်တင်မောမှာကိုမရောက်ဘူးတဲ့နေရာတွေရှိရဲဆိုတာညံ့လို့ပါနံပါတ်4ကိုရှိရလူကအခန်းကိုဘလောက်ပဲတန့်သွားကိုသွားလို့ရှိရင်အခန်းရဲ့ toilet ကိုအရင်ဆေးပါဘာကြောင့်ဒီချက်ကိုထည့်ပြောရလဲဆိုလို့ရှိရင်ကျွန်တော်တို့တင်မောသားတွေက accommodate 1 person ဆိုတဲ့တယောက်ခန်းနေနဲ့နေရပြီးတော့ရေချိုးခန်းအိမ်နာပါတွဲရက်ပါပြီးသားဖြစ်ပါတယ်ကျွန်တော်တို့နေရတဲ့အခန်းနဲ့ရေချိုးခန်းအိမ်နာတွဲထားတာဖြစ်တဲ့အတွက်ကျွန်တော်တို့အခန်းရဲ့အနှံ့ပေါင်းစုံကဒီအိမ်နာနေလာတာဖြစ်ပါတယ်အဲ့ဒီအတွက်ကိုယ့်ရဲ့ toilet ကိုကိုကတန့်ထားခြင်းအပြင်ကိုယ့်ရဲ့အခန်းကိုယ့်ရဲ့ကျန်းမာရေးအားလုံးကိုကိုကဂရုစိုက်နိုင်ပါတယ်မင်းကကိုယ်ကျန်းမာရေးကိုဂရုစိုက်တဲ့သူဆိုလို့ရှိရင်တော့ဒီချက်ကိုထည့်ပြီးတော့စဉ်းစားလိုက်မယ်လို့ထင်တယ်အဆုံးထိကြည့်ပေးကြလို့အားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ဖို့ like and follow လုပ်ထားလို့လည်း